Hello guys ဆုံးခေါ် Mine is one for glory again here from goldomania.com အခုကျွန်တော်တို့ကစပြီးတော့အလုပ်စလုပ်တော့မယ်လုပ်ရမယ့်လုပ်ငန်းအဲ့ဒီပုံစံရှိတဲ့ online ဟာအဲ့ဒီပုံစံရှိတဲ့ application တစ်ခုတည်ဆောက်ရမှာ java နဲ့တည်တံ့ပါဗျာနော်အဲ့တော့တော့ xml တုံးက xml တစ်ချက်ဖြတ်လိုက် java မှာမလိုသေးတဲ့တရားတွေအသေးအတန်လိုမှာအဲ့ဒီ method တရား create ပြီးဆို action မှာလေ့လာမယ်နောက်ပိုင်း activity ကိုဖြည့်တည်ဆောက်တော့မယ်ဆိုရင် action မှာမှာ icon မျိုးစုံထည့်ရမယ် drop down list တွေမျိုးစုံထည့်ရမယ်အဲ့တော့တိကျသိမိမှာသူတင်ခဲ့တာမရောက်သေးလို့ပဲခဏသိခံပေးထား Okay အရင်ဆုံးကြောင့်ကဘာလုပ်ရမလဲ define ဟို declare တချို့လုပ်ရမယ်ဘာအတွက်လဲနောက်ဆုံးနောက်ခံဖြစ်တဲ့ related layer အတွက်ရယ်နောက်ခံဖြစ်တဲ့ header related layer အတွက်အရာဝင်လဲ header related layer အတွက်ရယ်တခုစီပဲကျွန်တော်လုပ်ရမယ် related layer အတွက်ပဲအရင်ပြန်လုပ်အောင်မယ်နော်နောက်ခံအတွက်ပေါ့နော်အဲ့တော့ကျွန်တော်ဒီဘက်ကိုပြန်သွားမယ် related layer ကိုချိန်ရမယ် PIVD private RELATED we related link r out out လို့ပဲနာမည်ပေးထားမယ်ပြီးရင်ကျွန်တော်ကသူ import လုပ်ပေးရမယ်ပြီးရင် declare လုပ်ပြီးဝင်ဟာမှာ declare လုပ်ပြီး reference လုပ်ရမယ် reference လုပ်တဲ့ခါကျရင်ကျွန်တော်လည်းနဲ့ပြောင်းမယ်ကျွန်တော်က xml code ကိုမသုံးဆိုတော့ဒီကောင်အောင်ဖြတ်လိုက်တော့ main ဟို၄ရောက်ကိုမသုံးတော့ဘူးလေနော် xml ၄ရောက်ကျွန်တော်ရဲ့ r out ကိုသုံးမှာအဲ့မဲ့ r out ကိုသုံးမဲ့တဲ့ဒီကောင်မှာအခုကြီးညာလိုက်တဲ့ related ၄ရောက်အဲ့တော့ဒီမှာလာပြီးတော့ r out ကိုကျွန်တော်ရေးရအောင် r out x equal to ဘာညာပါဒါမဲ့ကျွန်တော်ဒီမှာမရေးဘူး set ui set ui pvp app ui ကို setting app ချတဲ့ method တစ်ခုခေါ်လိုက်မယ်အဲ့ဒီ method ထဲမှာတွားရေးမယ်ပူရှင်းသွားအောင်လို့အဲ့တော့ number 1ကျွန်တော်ကဘာလုပ်ရမှာလဲ r out ကဘာလဲဆိုတော့တစ်ချက်ကြေညာပေးမယ် new relat related layer dict ဆိုပြီးတော့ context ကိုညွှန်ပေးထားမယ်ပြီးရင် related layer ကျွန်တော်ချိန်မိစလုံးပေါင်းမှားနေလို့ချိန်မိလိုက်မယ် related layer လို့ပြောမယ်အဲ့ related layer တော့ parameter တိဆောက်အောင်အဲ့တော့ layer PIMS parent PR ကျွန်တော်က r p diamond လို့ပြောမှာ DIM ရဲ့ diamond dimension ကိုပြောရလိမ့်နော် new layer PIM PARAMS parent ဆိုပြီးတော့ layer parameter အတစ်တစ်ခုတိဆောက်မယ်သူ့ကိုကျွန်တော် import လုပ်ပေးမယ် import လုပ်တဲ့ခါကျရင်တတိထားပါမှားသွားလေမှားနေရတော့အကြောင်းမရှိဘူးဒါပေမဲ့ကျွန်တော်မှန်အောင်လို့ပြနေလို့မရှိဘူး android widget related layout တော့ parent လို့ပြောလိုက်အဲ related layout တော့ parent လို့ပြောနေရကျွန်တော်တို့အားတာဘယ်လိုအားတာလဲဆိုတော့ဒီလိုမပြောခင်ကျွန်တော်ကဒီရှေ့မှာလာပြီးတော့ android တော့ widget တော့ layout parent လဲပြောလို့ရတယ် import လုပ်လို့ရတယ်အဲ့ဒါဆိုရင်ကျွန်တော်ကဒီမှာလာပြီးတော့ relatedly we related layout ဆိုရဲ attribute မျိုးကိုရှေ့ကနေ related layout class ထဲကနေလမ်းခေါ်ရမှာနော်အခုကမိတ်ဆွေတို့ဒါဆိုရင် java လေ့လာခဲ့တဲ့လူတွေဆိုရင်သဘောပေါက်တယ်တကယ်လို့ဒီမှာလာပြီးတော့ relatedly we related layout dot ဆိုပြီးခေါ်လို့ရတယ်ဆိုကြရပါပြောရရင်လေအဲ့ layout parent က static class တစ်ခုဖြစ်ရင်ဖြစ်ဒါမှမဟုတ်ရင် related layout class ထဲမှာရှိရင် static method တစ်ခုဖြစ်နေဆိုတာသဘောပေါက်မယ်အဲ့တော့ related layout parent မှာကျွန်တော် parameter နှစ်ခုထည့်လို့ရတယ် number 1ကဘာလဲသူ့ရဲ့ width နဲ့သူ့ရဲ့ height ပေါ့ဗျာနော် in my in ဆိုပြီးနှစ်ခုတွေ့မလားအောက်ဆုံးတစ်ခု add argument to match layer parent in ဟာအဲ့တော့အောက်ဆုံးတစ်ခု in integer data width နဲ့ height ကိုသုံးမယ်အဲ့တော့ layout layout PIMS parent dot သူ့ကျွန်တော် match parent မိဘနဲ့အညီထားမယ်လို့ပြောမယ်အဲ့လိုပဲ layout PIMS parent dot match parent လို့ထားလိုက်ပြီ good အဲ့တော့ရလာပြီ layout တစ်ခုကိုတိဆောက်ပြီးွားရဲ့ dimension တစ်ခုကိုအမြင်နဲ့အကျဉ်းနဲ့အဲ့ dimension ကဘယ်လိုအတွက်ကျွန်တော်တို့သုံးပါလဲဟဲ့ဒီ r out အတွက်သုံးပါအဲ့တော့ကျွန်တော်ဘာလုပ်ပေးလိုက်အောင်နေမယ်လဲ r out out set layer parent ဆိုပြီးတော့ကျွန်တော်တို့ရဲ့ dimension ဖြစ်တဲ့ r out dimension ပုံမှန်တိဆောက်ခဲ့တဲ့ဟဲ့ဒီကောင်အမှန်ညွှန်ပေးလိုက် good ဒါဆိုတော့ကျွန်တော် related layer ရသွားပြီအဲ့တော့ကျွန်တော်ဘာဆက်လုပ်မလဲဆိုတော့ related layer ကို set corner view ထဲမှာလည်းထည့်ပြီးသွားပြီအဲ့ဆိုရင်အတော်လေး okay ပါ related layer တော့ကအဲ့ဆိုကျွန်တော်ဒုတိယပါတီဆောက်ရမလဲအပေါ်ဆုံးက login please ဆိုတဲ့ text view တီဆောက်ရမယ်ကျွန်တော်က login please ကို login please လို့နာမည်မပေးဘဲနဲ့တခြားနာမည်ပေးမယ်အမေဒါဘာမှကွာဟချက်မရှိဘူးမိတ်ဆွေတို့တည်တဲ့အချိန်မှာ login please က text view တစ်ခုဖြစ်မယ်လीနော် text view တစ်ခုဖြစ်မယ်အဲ့တော့ကျွန်တော် text view တစ်ခုတီဆောက်မယ် text view object တစ်ခု PIVD private text view class ကနေပြီးတော့ dv တရားကြိမ် title လို့ပဲနာမည်ပေးထားမယ် good အဲ့ title ကိုကျွန်တော် import လုပ်လိုက်မယ် text view ကိုပြီးရင်ကျွန်တော်တိဆောက်မယ်ဆိုဒီထဲမှာတော့တိဆောက်လဲရတယ်ဒီမှာဒီအောက်မှာလာတိဆောက်လဲရတယ်ဟို set ရဲ့အပေါ်မှာတော့မတိဆောက်နိုင်ဘူး related layer မတိုင်ခင်မတိဆောက်နိုင်ဒါပေမဲ့ကျွန်တော်က method တစ်ခုတိဆောက် method တစ်ခုနဲ့တိဆောက်မယ်ဒီတိုင်းမတိဆောက်အဲ့တော့ CRE ဒီ create dv create dv dir title dv title ကိုတိဆောက်တဲ့ method တစ်ခုပေါ်လိုက်မယ်ပြီးရင်ကျွန်တော်အဲ့ method ကိုတွားပြီးတော့ဘယ်လိုနေပြီးတိဆောက်လိုက်မယ်အဲ့တော့ dv title က dv dir title is equal to new dx tax blind w view ဖြစ်မယ် dx ဆိုတဲ့ဒီ class ကိုလည်းပို့ပြရမယ်သုံးကြောင်ဘလို့နှိပ်မိသွားလဲဆိုတော့ကျွန်တော်ကိုယ့်ကိုယ်ကိုတော့နားမလည်လိုက်ဘူးပြီးတော့ကြတော့ကျွန်တော်က8 text view အတွက် layout parent object တိဆောက်မယ် PIMS parent ပြီးရင်သူ့
TV TIDI တိုင်းတယ် TIMB နဲ့ diamond လို့ပေးထားမယ် new LOYUD layout PIMS parameter layout parameter မှာ parameter နှစ်ခု ထည့်မယ် ပထမတစ်ခုက width ဒုတိယတစ်ခုက height အဲ့တော့ width အတွက်ကျွန်တော်တို့က layout PIMS parameter သူ့ကို work content ထားမယ် အဲ့လိုပဲ ဒီ text ကို mesh ကို တိချင် သူ့ရဲ့ area ရှိလောက်ပဲ သူ ယူပါလေ နော် work content လေးပဲပေါ့ ဒီနားလေးလောက်ပဲ ယူပါ အဲ့တော့ ကျွန်တော်က layout width ကို work content အဲ့လိုပဲ layout p a r e m s parent layout height ကိုလည်း work content ပဲကျွန်တော်ထားလိုက်မယ် then we go work content width height ရပြီ width height ရပြီ ဆိုရင်ကျွန်တော်အဲ့ width height ကို ဘယ်လို ဘယ်လို width height လို့တတ်မှတ်ပေးမလဲ ဒါကကျွန်တော်တို့က တိဆောက်တာပဲရှိတယ် dimension တကူ အဲ့ဒီ dimension တိဆောက်ပြီးတော့အဲ့ဒီ dimension က text view အတွက်ဖြစ်ကြောင်းပြောပေးရမယ် အဲ့ဒီအတွက်ကျွန်တော်က tv title .set layout layout parent အဲ့ဒါကိုကျွန်တော်က tv title dimension လို့ချက်ပေးရမယ် sorry tv title လို့ချက်ပေးရမယ် sorry tv title dimension လို့ပေးရမယ် အဲ့တော့ကျွန်တော်ဒီမှာ တခု tricky step တခုရှိတယ် အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့က headi အောက် ဆိုတဲ့ related layout ထဲကို headi tv title ကိုတွားထည့်မယ် ထည့်ခါကျရင်ကျွန်တော်ဒီမှာထည့်လို့ရတယ် ဘာကြောင့်လဲ set method ကိုကျွန်တော်ခေါ်ထားတာ အပေါ်မှာခေါ်ထားလို့ ဒီမှာထည့်လို့ရတယ် အဲ့တော့ roud roud.add view ဆိုပြီးတော့ကျွန်တော် view ထည့်မယ် parameter အမျိုးမျိုးရှိတယ် ကျွန်တော်က width ထည့်မဲ့ view ရဲ့ နောက်တစ်ခုက parallel ရဲ့ တောင်းတဲ့ parameter ကိုသုံးမယ် ဒီ parameter နှစ်ခု ပါတယ်ကော အဲ့တော့ chart ကဘယ်လိုကျွန်တော်ထည့်မှာလဲ tv ကျွန်တော်အောက်မှာ တိဆောက်ခဲ့ bndi title ကိုထည့်မှာ ပြီးရင်အဲ့ title ရဲ့ layout parameter ဘယ်လိုလဲလို့မေးတယ် ကျွန်တော်ကဟဲ့ tv diamond tv title diamond က layout parameter လीเนาะ ဟဲ့ text view ရဲ့အဲ့လိုလာပြီးတော့ဒီမှာလာပေးလိုက် ပြည့်နာရှိသွားတယ် ဘာကြောင့်လဲ tv title diamond dimb ရဲ့ diamond အဲ့လိုလာပေးလိုက်တယ် ဘာကြောင့်လဲ ဒီမှာ rout ဆိုတဲ့ related layout ထဲကို view တစ်ခုထည့်ရင် parameter နှစ်ခုပေးရတယ် ပထမ parameter ထည့်မဲ့ view ဒုတိယ parameter အဲ့ဒီ view မှာရှိတဲ့ dimension ဟုတ်ပြီကျွန်တော်ထည့်မဲ့ view က tv title ဖြစ်နေတယ် make sure အောက်မှာကြည့်ပါ tv title ဖြစ်နေပြီဒီမှာ အဲ့ဒီမှာ သူ့ရဲ့ tv title ရဲ့ dimension က tv title diamond လို့ကျွန်တော်ပေးထားတဲ့ ဒီကောင် ပေါ့ အဲ့လိုလာထည့်လိုက်ပြီမဲ့ အမှန်မပြပဲ အမှားပြတယ် ဘာကြောင့်လဲ ကျွန်တော် tv diamond က method တစ်ခုအတွင်းမှာရှိတဲ့ local variable ပဲဖြစ်နေတယ် အပြင်ကနေမမြင်နိုင်ဘူး သူ့ကျွန်တော် global ဖြစ်အောင်လုပ်ပေးရမယ် အဲ့တော့ကျွန်တော်အကောင် copy ကူးတော့ copy ကူးရတဲ့သူ global ဖြစ်အောင်လို့ PIVD private tv diamond လို့တိဆောက်ပေးလိုက် ပြီးကြမှာကျွန်တော်ဒီအောက်ကနေလမ်းခေါ်ပြီးတော့ reference လို့ပေါ့ဗျာနော် assign လို့ initialize လို့ပေါ့ဗျာ ကြိုက်တာခေါ်လို့ရတယ်ကျွန်တော်ကပုံမှန် declare လုပ်ခဲ့တယ် အောက်မှာ initialize လုပ်တယ်ပေါ့ဗျာ စသဖြင့်ပြောလို့ရတယ် တပြိုင်တည်းလည်း initialize လုပ်လို့ရတယ် ဒါပေမဲ့ကျွန်တော်တီးတလောက်တော့တပြိုင်တည်း initialize တပြိုင်တည်းဒီလိုလုပ်တာကိုကျွန်တော် initialize လို့ခေါ်တယ် အလုပ်ပရိုဂရမ်လို့ခေါ်တယ် initialize လုပ်တယ်လို့ခေါ်တယ် ဒီမှာကျတော့ဒီမှာ declare လုပ်ပြီးတော့ဒီမှာကျတော့ reference လုပ်တယ်လို့ခေါ်တယ် ဒီလိုပြန်နှောက်ရင်ကျတော့ ပေါ်မှာ declare လို့ကျင်ညာတယ် အောက်မှာလာပြီး တက်မှု တက်မှတ်တယ် ဒါဆိုရင်ပေါ်က declare အောက်က reference တိုင်းရကျွန်တော်တို့ ကျင်ညာပြီး တက်မှုက တစ်ခါရ တက်မှတ်တယ် ဒီလိုမျိုးဆိုရင်တော့ initialize လုပ်တယ်လို့ခေါ်တယ် အဲ့ဒီတော့က အခုကျွန်တော်တို့က title ကို ထည့်ပြီးပါပြီ title ကို ထည့်ပြီးတော့ အခြေအနေဘယ်လိုရှိလဲ ကျွန်တော်တို့သွားကြည့်မယ် ကျွန်တော်တို့ ထည့်လို့ရရလား မကြည့်ခင်အဲ့ title tv title လေးရဲ့ စာထားကဘာလဲ ကျွန်တော်တို့ login please တဲ့လေနော် login please ဆိုတော့ကျွန်တော်က login please မထားခြင်းဘူး fill below fill your name title title dot set task ကိုသူ့မှာကျွန်တော်စာထားထည့်ပါတယ်နော် fill your id and identification to login လို့ပြောလိုက်ပဲ login login လည်းစလုံးရှိသွားအောင် အဲ့တော့ဒါဆို text view မှာကျွန်တော်က fill your identification to login ဆိုတဲ့စာရောက်သွားပြီ အဲ့တော့တကယ်ရောက်တာလား related layout လည်းတကယ်ပေါ်ပြီလားသိရအောင်လို့ကျွန်တော်တို့က emulator နဲ့တစ်ချက် run မယ် okay run မယ်ဆိုတော့နည်းနည်းကြာမှာဖြစ်တဲ့ကြောင့် ကျွန်တော်တို့က run နေတော့မှာ နောက်ထပ်တစ်ခု ကျွန်တော် set လုပ်သွားလိုက်မယ် ဆက်မလုပ်နဲ့ကျွန်တော်နည်းနည်းရှင်းပြပေးပါဦးဗျာမိတ်ဆွေတို့ခဏလေးစောင်းโอเคတရားဝေကိုသူ run နေပြီ run နေတော့အချိန်မှာကျွန်တော်မိတ်ဆွေတို့နည်းနည်းရှင်းပြပေးမယ်အဲ့တော့ကျွန်တော်ဘာလုပ်လိုက်တာလဲ related layout တစ်ခုတိဆောက်တယ်တိဆောက်တဲ့ related layout ကို sub UI app ဆိုတဲ့ method ထဲမှာလာပြီးတော့အပေါ်မှာ out dimension ဆိုပြီးပေးလိုက်တယ်ပြီးတော့ကျွန်တော်က create text view tv title ဆိုပြီးတော့ text view title ကိုတိဆောက်မယ်လို့ method တစ်ခုခေါ်တယ်အဲ့ဒီ method ကိုလာတိဆောက်တယ်ပြီးတော့ကျွန်တော်ကအပေါ်မှာကျင်ညာခဲ့တဲ့ declare လုပ်ခဲ့တဲ့ text view ကိုဟာမှာလာပြီးတော့ reference လုပ်တယ်ပြီးတော့ tv title dimension ကို new layout parent ဆိုပြီးတော့
TV time dimension အတွက် layout parallel object ကိုတည်ဆောက်ပေးတယ်။ကြားလိုက် layout parallel object က TV time day object ဖြစ်ကြောင်းကြီးညာတယ်။ပြီးတော့ TV time day မှာကျွန်တော် text fill လုပ်တယ်။text ထည့်တွေ့တယ်ပေါ့ဗျာ fill လုပ်တယ်လို့ဆိုတော့ text စာရ setting ချတာပေါ့။ဒါကြောင့်ကျွန်တော်တို့ text နဲ့ပတ်သက်ပြီးတော့နည်းနည်းဆက်လေ့လာရမယ်။အခုဒီ emulator လောက်တဲ့အကြာမှာဖြစ်တဲ့ကြောင့်ကျွန်တော်က text view ပြီးရင်နောက်ထပ်ပါတည်ဆောက်ရလဲကျွန်တော်တို့တစ်ချက်ကြည့်မယ်။ text view ပြီးရင် user name text view ဒီကောင်တည်ဆောက်မှာကျွန်တော်တို့အတူတူပဲသူကလည်း text view တစ်ခုပဲအဲ့တော့ကျွန်တော်တို့ဒီမှာလာပြီးတော့ text view တစ်ခုထည့်ချင်ညာပြီးလိုက် comma khan dv usernam username လို့ခေါ်ပြီးသူ့ကိုတည်ဆောက်မှာဖြစ်တဲ့ကြောင့်ကျွန်တော်နောက်ထပ် method တစ်ခုရေးချမယ်ဒီမှာလာပြီးတော့ cried create dv usernam username ဆိုတဲ့ method ကိုခေါ် method ကိုတည်ဆောက်ပေါ့ဗျာခေါ်ရဆိုတာရှိပြီးသားကိုခေါ်တာအာတီဆောက်ပါပြီးကြမှာကျွန်တော် dv usernam username is equal to new dxc test view ဆိုပြီး test လို့ခေါ်တာပြင်သူ့အတွက်ကျွန်တော်က layout parallel object တစ်ခုတီဆောက်မယ် global တီဆောက်မယ်ပြီးကြမှာနောက်တစ်ခေါက်ပြန်မပြောင်းအောင်လို့ပြီးရင်ကျွန်တော် dv usernam username dim and diamond ဆိုပြီး global တီဆောက်မယ်အဲ့ global တီဆောက်ထားတဲ့ declare လောက်ထားတဲ့ကောင်မှာဒီမှာ reference လာလုပ်မယ် x equal to new layout pa rams parallel ဆိုပြီးတော့ layout params dot ဆိုပြီး web content ပဲထားမယ်အဲ့လိုပဲ layout pims parallel dot ဆိုပြီးတော့ web content ပဲ web height ကိုထားလိုက်မယ်ပြီးကျော်အဲ့ရလာတဲ့ web height က dv usernam username dot set layout parallel dv username ရဲ့ layout parallel web height ဖြစ်ကြအောင်ပြောမယ် layout pims parallel web height က dv username dimension good ပြန်အဲ့ tv username မှာကျွန်တော် text setting ချရမယ် dv usernam username dot sct set txt text မှာကျွန်တော်ကအလုပ်ထားမှလည်းစာသားကိုအာတို့ကျွန်တော် usernam username ထားမယ်ရိုးရိုးရှင်းရှင်းပဲအဲ့တော့ကျွန်တော်တို့မှာ usernam username လို့ပြောလိုက်အာ spacebar chart colon text spacebar chart double quote ပဲကြည့်ရပြီဒါဆိုရင်လေးရောက်ပါတော့ object လည်းရပြီ text view ရဲ့ width height ရပါပြီစာသားလည်းထည့်ပြီးပါပြီတို့ကျွန်တော် r out ထည့်တော့ထည့်ပေးမယ်အပေါ်က title view လို့ပဲ r out r.add view ဆိုပြီးတော့parameter နှစ်ခုပါတယ် dv user name ရယ် dv user name ရယ် dimension ရယ်ဆိုပြီးတော့ထည့်ပေးလိုက်မယ်ဒါဆိုရင်တော့ပေါ်ပြီပေါ်ရင်ကျွန်တော်တို့ပြည့်နာတစ်ခုရှိနေတွေ့ရမယ်ပြည့်နာကိုကျွန်တော်မပြင်သေးပဲနဲ့ make sure ကိုရှိရပြည့်နာကိုအရင်ပြလိုက်မယ်ဒါမှပို့ပြီးသဘောပေါက်လို့ရအောင်အဲ့တော့ကျွန်တော် bin run တစ်ချက်လုပ်လိုက်မယ် android application ဖြင့် ok တစ်ချက်နှိပ်ထားရင်ကျွန်တော်တို့ကို emulator ပြရမယ်ခင်ဗျာမပြရင်တော့โอเคပြရတယ်ဘာလို့ဆိုတော့ကျွန်တော် default ကိုဖုန်းကထပ်ထားတာတခါလေးထပ်ထားတယ်လို့ဒါကြောင့်မပြရင် dot ဆိုပြီးတော့ဆိုနေပါတယ်။ Okay ခဏကြည့်မယ်ကျွန်တော်တို့ခုကျွန်တော်တို့မှာ related layout တစ်ခုရှိရမယ်။ 2000 မှာအတူထဲမှာ text view နှစ်ခုရှိရမယ်။အဲ့တော့ text view နှစ်ခုရှိတယ်။user name ရယ် now fill your identification to login ဒါပဲပြည့်နေရှိရတစ်ခုပေါ်တစ်ခုထည့်နေတယ်။အဲ့လိုမထည့်နေအောင်ကျွန်တော်တို့ကအဲ့ဒီဒုတိယတည်ဆောက်လိုက်တဲ့ text view ကပထမတည်ဆောက်ထားတဲ့fill your identification to login ဆိုတဲ့စာသားရဲ့အောက်မှာရှိကြောင်းပြောမယ်။ဒီလိုပြောလို့ကျွန်တော်တို့ဘာလုပ်မလဲ။private ဆိုပြီးတော့ integer data type နဲ့ id တိဆောက်မယ်အဲ့တော့ tv title ရင်း title tv title ရဲ့ id ရဲ့ x = 201လို့ပေးတာ id ကိုအဲ့လိုပဲ tv usernam username ရဲ့ id ကို2လို့ပေးတာပဲကျွန်တော်ပြီးရင်ကျွန်တော်က id တွေတော့တတ်မှတ်မယ် tv usernam username id လို့ပေးမယ် okay good အဲ့တော့ဒီ tv title ရဲ့ id ကိုကျွန်တော်အရင်တတ်မှတ်မယ်အဲ့ဒီအတွက်ကြောင့် tv title ရင်း title .sub id ဆိုပြီး id တတ်မှတ်လိုက်မယ် tv title id good ကိုဆိုကမှာ dv dir ရိုက်တိုင်းတယ် id ကဲအာဒီကောင်ကတော့ကျွန်တော်က dv usernam username .sub id ဆိုပြီးတော့သူ့မှာကျတော့ကျွန်တော်က dv username id ကိုထည့်ပေးလိုက်မယ်ပြီးကြရဆုံးဘာလုပ်မှာလဲ hey text view ရဲ့အောက်မှာ hey username text view ရှိမယ်လို့ပြောမယ်ဒါကလည်းလွယ်လွယ်လေးပဲအဲ့မဲ့တခုတော့တတိထားရမယ်ကျွန်တော်က text view က hey text view ရဲ့အောက်မှာလို့ပြောလို့မရဘူး hey username text view ရဲ့ dimension ကဒီ TV title ရဲ့အောက်မှာလို့ပြောရမယ်အဲ့တော့ကျွန်တော်က dimension ရဲ့ root တစ်ခုတတ်မှတ်မယ်ဒါတွေကို root တတ်မှတ်တယ်လို့ခေါ်တယ် TV user name ရဲ့ dime and diamond .sub root ဆိုပြီးတော့ကျွန်တော်စလုံးပေါင်းမှားလို့မဖော်ပြအောင်ဖြစ်နေတယ် TV user name diamond .sub align 1 G ကျတစ်ခုခုမှားနေတယ်ကျွန်တော်က TV user name .sub root add ruler set ruler ဘယ်လို add rule ပြီး add rule နဲ့ set rule ပါနေတာအဲ့တော့ကျွန်တော်တို့ကဘလူးရဲ့အောက်မှာထားမှာလဲ hey tv username ကို title tv title ရဲ့အောက်မှာထားမှာဒါတော့ကျွန်တော် parameter နှစ်ခုပါတာတုံးမယ်ဒီလိုတစ်ခုပါတာမတုံးချင်ဘူးအဲ့တော့နှစ်ခုပါတာတကယ်ရှိလားဆိုတော့ကျွန်တော် control space ပါအရိုက်ပြီးရှာပြမယ်အဲ့ဒါဆိုရင်ကျွန်တော်တို့ထည့်ခြင်းတဲ့ integer data type variable တစ်ခုနဲ့
သူနောက်ထပ် integer data type variable တစ်ခုအဲ့တော့ကျွန်တော်တို့ဘာလုပ်လိုက်မလဲတာမိုးနှစ်ခုထည့်မယ်ပထမတစ်ခုကဘာလုပ်ချင်တာလဲ RELA related layout ရဲ့ dot below အောက်မှာထားချင်တာဘယ်သူအောက်မှာလဲအဲ့ဒီ TV title မှာ TV title ကိုဘယ်လိုရနိုင်လဲသူ့ရဲ့ ID TV title ID ကနေရနိုင်တယ်အဲ့တော့ကျွန်တော်တို့ကပထမကအောက်မှာထားမယ်လို့ပြောတယ်ဒုတိယပါရာမီတာကကြတော့ဘရူရဲ့အောက်မှာလည်းပြောရတယ်အဲ့တော့ TV title ID လို့ကျွန်တော်ပြောလိုက်မယ်ပြီးရင် control s နဲ့ဆေးပြီးတော့ကျွန်တော်တို့ page run တစ်ချက်လုပ်ကြည့်မယ်ခြေနေထူးခြားမှုရှိလားလို့တည်ရအောင်လို့အလိုယထာဩဆွဲအဲ့တကယ်လို့အောက်မင်းလေဆိုရင်ကျွန်တော်တို့က title text ရဲ့အောက်မှာ username text ပေါ်လာရမယ်အဆုံးက set တက်တလို့တစ်ခုနဲ့တစ်ခုထပ်မနေရအောင် there we go okay ဝါတယ် fill your identification to login username ရအောက်မှာအဲ့တော့ကျွန်တော်ဒီတင်ကန်းတော့တလောင်းနဲ့ရက်မယ်ပြီးကြမှာကျွန်တော်ဆက်ပြီးတော့ channel တိကျတာရယ်ဆက်လုပ်မယ်